Hi အားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်ရဲ့ Big Boss Reaction Channel ကိုကြိုဆိုလိုက်ပါတယ်ဒီနေ့မှာကျွန်တော် Channel ထဲကိုရောက်ရှိလာတဲ့သူရောက်စီတိုင်းဆက်ဆက်ရရအဆင်ပြေကြပါစေလို့ကျွန်တော်အရင်ဆုံးဆုတောင်းပေးလိုက်ပါခင်ဗျာโอเคဒီနေ့မှာကတော့ကျွန်တော်တို့ကြားမဲ့သတင်းကတော့တိတ်တော့မကောင်းပါဘူးเนาะအဲ့ဒါတော့ဗာလဲဆိုတော့ကျွန်တော်တို့ရဲ့ Rocker ကြီးပေါ့เนาะဘီသူအသေးကိုခွဲဝင်နေမကောက်ဘူးเนาะခြေနဲ့နင်းသွားတဲ့ခံစားချက်မျိုးခံစားလိုက်ရတဲ့ဖြစ်စဉ်ဖြစ်ပါရဲ့เนาะအဲ့တော့အဲ့ဒီအကြောင်းပြောထားတဲ့ကိုစီရဲ့ဗီဒီယိုဖိုင်ရဲ့နောက်မှာဆရာလေးရဲ့ကြော်ဗီဒီယိုဖိုင်ကိုကြည့်ရမှာဖြစ်ပါရဲ့เนาะအဲ့တော့အရင်ဆုံးကျွန်တော်တို့ Rocker ကြီးရဲ့ဒီပေါ့เนาะဒီပြည်သူတွေကြားရမှာနာမည်ကြီးဗီဒီယိုဖိုင်တော့ရင်ကြည့်လာနော်ဘာလို့လဲပါလဲပုံမျိုးတွေကိုကျွန်တော်ပြန်ရုပ်ပြတယ်လို့သဘောထားတော့ဒါကအရင်ပြောချင်တယ်ဒီဗီဒီယိုမှာစကားတိတ်ပြောလို့တော့မပြီးတာဒီဗီဒီယိုမှာပေါ့နော်အဲ့ဒီနေ့ကြောက်လို့ပါโอเคဒီ rocker နဲ့ပဲဆက်ပြီးတော့เนาะကိုစီကဘယ်လိုမျိုးပြောထားလဲဆိုတော့တစ်ချက်တော့ကြည့်လာเนาะကျွန်တော်မြန်မာနိုင်ငံမှာကျွန်တော်အသက်ပြန်ငယ်ခြင်းဆုံးလူ2ယောက်ပဲရှိเนาะအဲ့ဒါဘာလဲဆိုတော့ထပ်ဦးတော့ပြောဘူးတယ်အမေတော်အဆန်းစုကြည်နဲ့ကျွန်တော်အမှုပညာရှင်ထဲမှာကိုလေးပြူကိုလေးပြူဆိုတာကျွန်တော်တို့ငယ်ငယ်လေးဘဝတည်းကလူရယ်လို့တိတက်တဲ့အရွယ်တည်းကကျွန်တော်ကိုလေးပြူတဲ့တချင်းတွေနဲ့ယူတွလာခဲ့ရတာเนาะကျွန်တော်တိတ်ခွေခစ်ထဲရနေအဲ့တော့အဲ့ဒီကိတ္တရာမှာတကယ်လေးစားပြီးတော့ယူယူတွတ်တွတ်အားပေးခဲ့ရတဲ့အမှုပညာရှင်တယောက်เนาะအဆိုတော်တယောက်ပေါ့အဲ့တော့နောက်ပိုင်းဒီပါဝါ54တို့ဘာလို့ဆိုတဲ့ဇော်စစ်အစိုးရကသူတို့ဒီပါဝါ54ဆိုတဲ့နံပါတ်ကိုဖြုတ်ပြီးတော့ပါဝါဆိုတဲ့ဟာပဲပိတ်ခဲ့ရတော့ကြားသိခဲ့ရတယ်ဟောအဲ့လိုတည်းကနောက်အမေစုနဲ့တွဲပြီးတော့ရိုက်တဲ့ပုံတွေအားတကယ်ယူယူကျွတ်ကျွတ်နဲ့အမေစုနဲ့တွဲရတဲ့ပုံတွေမျိုးအားတကယ်အမေတားကြီးကိုရင်ထဲမှာလေတအားကြည်နူးတာဒီပုံတွေကိုတွေ့ပြီးတအားလေးစားတာတကယ်ပြစ်နိုင်ရင်လေဟိုအတက်ချင်းတော်မှလဲလို့ရရင်လဲပလိုက်ရှင်တယ်ကျွန်တော်ပြောဘူးလေအဲ့လောက်ထိเนาะနောက်ပြီးတော့တစ်ဖက်ဒီ hip hop အပေးတဲ့ဒူတွေနောက်ဆုံးဒီ zombie ဖန်နေဟာအစသူတို့အောက်တွေမှာတိုက်ခိုက်မှုမှာကိုလေးပြူဘက်ကနေအပြေဝရက်တည်ပြီးတော့เนาะအမာခံပိတ်တဲ့အနေနဲ့အပေးခဲ့တာဒါကျွန်တော်လူမျိုးအဲ့လိုအပေးခဲ့တဲ့ဒူတွေအများကြီးရှိမယ်လို့ကျွန်တော်ယုံကြည်တယ်ဟုတ်ပါတယ်เนาะနောက်ဆုံးဒီဟိုကိုဗစ်ကာလပြီးတော့ဟိုတော်လိုင်းကာလမှာပြန်ပြီးတော့လူရုပ်အနေအရှိကိုဒီပြန်ထွက်လာတဲ့အချိန်မှာရုပ်ကတအားကြီးဒီဇရာထောင်းသွားတဲ့ရုပ်ပေါက်သွားတယ်အဲ့တော့တအားစိတ်မကောင်းတာလေကျွန်တော်တို့ပြောပြီးတော့ဟာကိုလေးပြူလို့ဘယ်လိုဖြစ်လဲကွာเนาะကိုငယ်ကြီးဆိုတော့ဒီလိုပဲတအားချက်တာကိုရင်ထဲမှာလိုက်လိုက်လဲလဲကိုချက်တာဗျာအကောင်းပြောတာဒါပေမဲ့လို့အခုနေပြီးတော့စုံမဲ့နေပြီးတော့မှတချင်းစုံမဲ့ကျွန်တော်စိတ်ထဲတော့မကြိုက်ဘူးဒါပေမဲ့မကြိုက်ပေမဲ့ဖြည့်တွေးတယ်เนาะဘလို့ဖြည့်သွေးဆိုအာတို့လည်းမလွတ်ကင်းရမလွတ်ကင်းရောက်နေတယ်ထုတ်ကြိုက်ခံထိထားလားမသိဘူးဆိုတော့အတွေးမျိုးနဲ့ကျွန်တော်တို့ဖြည့်တွေးခဲ့တကယ်ပါပဲဒါပေမဲ့လို့အဲ့လိုအတွေးမျိုးကိုအခုကျွန်တော်ပြောရတဲ့စကားတွေကိုရပတ်ချင်းထပ်တူကြတဲ့လူတွေရှိမယ်လို့ကျွန်တော်ယုံကြည်တယ်เนาะအဲ့တော့ကိုစီကပေါ့เนาะပထမဆုံးဒီနေပြီးတော့မှစုံမဲ့ဒီပိုစတာကြီးတက်လာတော့ကိုစီကဘာမှမပြောခဲ့ဘူးเนาะအခုမှသူကဒီနေပြီးတော့မှစိုးတဲ့ဟာပဲပတ်သက်မှသူပြောတာဖြစ်ပါတယ်เนาะနေပြီးတော့မှစုံမယ်လို့အချိန်ကြီးအပြစ်မပြောဘဲနဲ့ဖြေတွေးပေးတဲ့ဘဲမှာကျွန်တော်တို့မျိုးလူတွေအများကြီးရှိမယ်လို့ထင်ခဲ့တယ်ဒါပေမဲ့လို့အခုနေပြီးတော့မှစိုးတဲ့ပွဲမှာကိုလေးပြူပြောတဲ့ဗီဒီယိုဖိုင်တက်လာပြီးတဲ့အချိန်မှာကျွန်တော်ဘာပြောလို့ပြောမှမသိဘူးနော်နားထောင်ကြည့်ပါဟိုအားလုံးကတော့ကြည်ဘူးပြီးဖြစ်မှာပါနော်ဒါပေမဲ့အတဲနာကြည့်လို့နောက်တစ်ခါထပ်ကြည့်မယ်နော်ဟုတ်ကဲ့ဗီဒီယိုကကျွန်တော်ပထမဆုံးပြပေးသားမို့လို့ပါနော်မပြတော့ဘဲနဲ့အိမ်သားလေးကိုကျွန်တော်ကြော်လိုက်ပါမယ်နော်ကဲအားလုံးကြားတဲ့အတိုင်းပဲပြောရတာနော်အဲ့တော့ဘွီစီဆိုတော့ဘွိုင်းကော့ပေါ့နော်ဘွိုင်းကော့လှုပ်တဲ့ဆိုတာကတော့ကျွန်တော်တို့ဒီတော်နိုင်ရင်းမှာစစ်ကောင်စီနဲ့ပေါင်းပြီးတော့လှုပ်ခဲ့တဲ့ဒီအရှင်းရှင်းပြောရရင်တော့ဘောမအမှုပညာရှင်တွေကိုဝိုင်းအားမပေးဖို့ပေါ့နော်ဘွိုင်းကော့လှုပ်တဲ့ဆိုတာကတော့ကျွန်တော်တို့ဒါတွေကိုမတုံးဆွဲဖို့ထောက်ကုံပစ္စည်းဆိုတဲ့မတုံးဆွဲဖို့အားမပေးဖို့ဒီလိုမျိုးပြည်သူတွေကိုလှုပ်ဆော်တဲ့အရာပေါ့အဲ့တော့အခုသူပြောသွားတဲ့ဇာတ်ထဲမှာနော်စာပြရတာအလုံးဉာဏ်ဖြစ်တယ်အဲ့တော့ပြောချင်တာကိုလေးပြူပဲနော်ကျွန်တော်တို့ပြည်သူတွေကိုအဲ့ဒါလောက်ထိပဲနှိမ့်နှိမ့်ချိုးချိုးခမည်းမြင်တတ်တာလား
ဟိုတိတ်ခွေဘဝတဲကကျွန်တော်လူမျိုးအားပေးခဲ့တဲ့လူတွေဒီနေ့ဒီအချိန်ကဒီနှလုံးသားကြီးနဲ့ရင်ဘတ်ကြီးနဲ့ရင်းပြီးတော့အားပေးခဲ့တဲ့လူတွေထဲမှာအညာကလူတွေတဲ့ပါတယ်ဗျရခိုင်ကလူတွေပါတယ်ဗျကချင်ကရှမ်းကလူတွေပါတယ်တနိုင်ငံလုံးအနှံ့ခမည်းတော်အားပေးခဲ့တာအဲ့ဒီအားပေးခဲ့တဲ့လူတွေထဲမှာအခုဘဝတွေပြစ်နေတဲ့မိသားစုတွေရှိတယ်တေခွဲကွဲနေရတဲ့မိသားစုတွေရှိတယ်ရှင်ခွဲကွဲနေရတဲ့မိသားစုတွေရှိတယ်ထောင်ထဲမှာစစ်ကောင်စီရဲ့မတရားဖမ်းဆီးလို့တောကပင်လယ်ဝေးနေတဲ့မိသားစုတွေရှိတယ်။နော်အိမ်တွေမီးရှို့ကန်တည်ထားတဲ့မိသားစုတွေရှိတယ်။အခုကချင်းမှာရင်မြောက်နေတဲ့မိသားစုတွေမှာလည်းဒုက္ခရောက်နေတဲ့မှာခမောင်းအားပေးခဲ့တဲ့မိသားစုတွေအများကြီးရှိတယ်။နော်အဲ့တော့ပြည်သူတွေကဝိုင်းပေါက်ဆိုတာဘာမှနားမလည်တဲ့အစ်စ်ချင်းချင်းပြောရင်ပြည်သူတွေကနတ်တပိန်းတုံးတွေပါဘာမှမတည်ဘူးအချိန်တန်ပြီးွားမှာမယ်ဆိုတဲ့အမြင်နဲ့ပြည်သူကိုအထင်သေးတဲ့ပုံစံမျိုးငင်ွားတာတော့ခမားရဲ့တတက်လုံးလေးမျိုးဆိုတော့ရက်တီလာခဲ့တဲ့နာမည်တစ်လုံးကိုချီးရင်းတော့ကိုကိုယ်တိုင်ပြစ်ချလိုက်တာအတူတူပဲတကယ်ကိုကျွန်တော်ယင်နဲ့မကောင်းအကောင်းပြောတာပါเนาะအဲ့တော့အမှုပညာရှင်တယောက်ဆိုတာက celebrity အမှုပညာရှင်တယောက်ဆိုအထူးသဖြင့်ဒီ celebrity ထင်ရှားတော်ကြားတဲ့လူတွေထဲမှာဒီတယောက်ဆောင်တို့အစိုးတော်တို့ဆိုတဲ့ဟာကကိုယ့်ကိုအားပေးခဲ့တဲ့ပိဋကတ်တွေကြောင့်ကိုဟာနာမည်တလုံးကိုရက်တည်ခဲ့တာအဲ့တော့အဲ့ဒီအားပေးခဲ့တဲ့ပရိသတ်တွေဟာကိုယ့်ရဲ့လှုပ်ရှားမှုမှာအများကြီးတက်ရောက်မှုရှိပါတယ်ပရိကိုအားပေးခဲ့တဲ့ပရိသတ်တွေနော်ချက်တင်မင်္ဂလာမဲ့ပြီးတော့အကုလို့ကြီးစိုးနေတဲ့အချိန်မှာကိုဟာဘလောက်ပဲပျော်ရွှင်စရာတဲ့ကြုံတွေ့ပါစေကိုကိုကျွေးခဲ့တဲ့ထမင်းရှင်တွေဆိုတဲ့အတိစိတ်တန်ဂျေစုတရားဆိုတဲ့ဒီမျက်နှာတစ်ခုကိုထောက်ထားပြီးတော့ကိုကမပျော်ရွှင်တင်မပျော်ရွှင်ရဘူးနော်အဲ့တော့လက်ရှိဒီနေ့ကျွန်တော်တို့ရဲ့တော်နိုင်ရေးဟာလင်းတစ်ထက်ဝင်လာပြီအဲ့တော့ပြည်သူတွေစူလို့အာနာထတိန်တာလားအာနာထတိန်လို့တိုင်းပြည်ကစူရတာလားဆိုတာခမားပါဝင်အမှုပြန်ရှင်ကြီးအားလုံးနဲ့တည်နော်ဒါပေမဲ့တခုကျွန်တော်နှစ်မျိုးလဲဆိုတာကစိုးတူလို့ဟာမျိုးစိုးမြတ်တူစာလို့ဟာမျိုးနော်ဒိန်းတောင်လို့ကောင်မျိုးအဲ့လိုအတန်းစားတွေသူ့အတူဘောတွားမှနေတာဘယ်တူမှလည်းလူရမဝင်ဘူးသူတို့ကသူတို့လှုပ်ချင်တာလှုပ်စီနော်ဘယ်ကောင်မှလည်းဂယုမဆိုင်ဘူးနောက်ဆုံးဂျီဖက်လိုဟာမျိုးတော်လိုင်းဘက်ကိုရက်တီလာပြီးမှနော်အနေစားမချောင်လို့ဘောပြေးမှပြီးတော့ခွေးဆက်ခင်းွားလဲပြည်သူတွေကတန်ဖိုးမထားဘူးစောက်ပြီးမဆိုင်ဘူးဒီခွေးတကောင်ဒီဘက်မှာမตายရလို့ဟိုဘက်ပြေးတယ်လောက်ပဲတန်ဖိုးထားတယ်ဒါကျွန်တော်ပြုတ်ဝင်လင်းဘဲ့ပြောတာနော်ဒါပေမဲ့ကိုလင်းပြည်လိုလူမျိုးကြတော့ကျွန်တော်ပြောသလိုကျွန်တော်အစမှပြောခဲ့သလိုပဲမြန်မာပြည်မှာအသက်အရွယ်ရလဲလို့ရရင်လဲပေးလိုက်တယ်ရှင်လက်အထဲမှာကိုလေးညူနဲ့အမေတော်အောင်ဆန်းစုကြည်ပါတယ်။ဒေါ်အောင်ဆန်းစုကြည်ဆိုတာကကိုယ့်နိုင်ငံအတွက်အားကိုးခဲ့ရတဲ့ခေါင်းဆောင်ဖြစ်လို့ရိုတေတာလေးစားတာချစ်ခင်တာတန်ဖိုးထားတာမျက်နိုးတာ။ကိုလေးညူကြတော့ဘနေ့ကပြောသလို copy ပဲဆိုဆိုဘာပဲဆိုဆိုနော်ဒီကိုလေးညူဆိုခဲ့တဲ့တချင်းတွေဆိုတာက copy ကိုလေးညူဆိုခဲ့လို့တည်သူအများစုကတီးခဲ့ရတာအိတ်ခိအိတ်ခါပေါ့နော်။ဘာလို့ဆိုတော့ခစ်ချင်းမတူအဲ့ဒီခစ်ကလီဒီယိုပဲချစ်တဲ့ခစ်ကိုဒါပေမဲ့ဒီနေ့ခစ်မှာကြတော့ဘယ်ဟာ copy ဘယ်ဟာအုံကျူးဆိုတာချက်ချင်းတီးသွားပြီတချင်းတစ်ပုတ်ကိုဒါပေမဲ့အဲ့ဒီအချိန်မှာထီတောင်မှလေးပြူဆိုတဲ့နာမည်တစ်လုံးကိုတန်ဖိုးထားပြီးတော့ပြည်သူတွေရဲ့ရင်မကြီးနဲ့အားပေးခဲ့တာဒါကျွန်တော်တယောက်တည်းမဟုတ်ဘူးကျွန်တော်ယုံကြည်တယ်ကျွန်တော်လိုမျိုးခံစားချက်ထပ်တူကြတဲ့လူတွေအများကြီးရှိနေတယ်လို့ကျွန်တော်ထင်တယ်အဲ့တော့အဲ့လိုလူတယောက်ကအခုလိုမျိုးမလွဲတာလို့တွားဆိုတောင်မှဒီတိုင်းဆိုဝိုင်းကျွန်တော်တို့ဖြေတာပါလေတဲ့နော်တော်လန်ရေးကိုမထီလေးစားတဲ့ပုံစံလုပ်ပြပြီးတော့ဟာ BC မပြောနဲ့ A2 ဆက်တော်မတီးဟာဟာဟာဆိုဟာပြားဟာတကယ်ကျွန်တော်တားအံ့ဟောတယ်ဘာဖြစ်လို့အဲ့လိုမျိုးလှုပ်ရတာလဲဘာဖြစ်အဲ့လိုပြောရတာလဲတော်လိုင်းကြီးကရှင်းပါတယ်ဗျခမားတို့မလှုပ်လို့ဘလူးမအပြစ်မပြောပါဘူးကိုလေးပြည်အတက်ကြီးတယ်တော်လိုင်းကြီးမလှုပ်နိုင်ဘူးပြောဘူးတယ်ကျွန်တော်ရှင်းပါနော်ကျွန်တော်တို့လိုက်လွှင့်လို့ရှင်လာပြောဘူးတယ်နော်ဟိုတလောအောင်ကျွန်တော်ကိုလေးပြည်ပြောခဲ့တဲ့စကားတခွန်းနဲ့ပို့တင်ပြီးတော့ဟုတ်တယ်မလားပြစ်စင်အောင်ညှို့တိတ်ပြီးတော့ဟုတ်ကဲ့လို့ပြောရတဲ့အခိုက်အတန့်လူတိုင်းမှာရှိတယ်ဆိုတော့ကိုလေးပြည်စကားလေးကိုတင်ခဲ့တော့ကျွန်တော်တို့လာဆဲတဲ့လူခံရသေးတယ်အဲ့ဒီလေးပြည်ကတော်လိုင်းကြီးကိုဘာလှုပ်လို့လဲဒါပေမဲ့ကျွန်တော်ပြန်တုတ်ပြန်ခဲ့သူအတက်ရွယ်သူအနေထားနဲ့သူတို့ပါစရာမလိုတော့ဘူးနားလည်းပေးတယ်ခွန့်လို့ပေးတယ်ဒါပေမဲ့လို့တော်လန်ရေးတော့မလောင်နဲ့တွေဗျာရင်းနှီးကြရတာအတက်ဒီဘဝတွေဗျာခမားတို့မိသားစုตายာနေတိုင်းနားငါနေကျင်လို့နေမလို့စိတ်ခုတွေးလို့မရဘူးခမားတို့လေးယူဆိုတဲ့နာမည်တစ်လုံးဖြစ်လာအောင်အဲ့ဒီပြည်သူတွေကအားပေးခဲ့တာအဲ့ဒီနေရာကိုတင်ပေးခဲ့တာအခုအဲ့ဒီပြည်သူတွေဒုက္ခရောက်နေတဲ့ခမားတို့ပျော်ပြတယ်ဖြစ်တင်လားပြန်စေးစားကိုကိုခမားတို့ကျွန်တော်တို့လည်းအများကြီးနားမျက်စိတွေပွင့်တဲ့လူကအမြင်တွေအများကြီးကျတဲ့လူပါเนาะပြည်သူဆိုတာက A to Z တော့
မတိတဲ့ခင်မဟုတ်တော့ဘူးဗျာအဲ့ဒါလေးတော့လက်ခံပေးပါနော်ဒီမိုကရေစီ၅နှစ်ကအနှစ်တာရလက်ရှိအာဏာတိမ်းပြီးတော့မှပြည်ပကိုဖွက်လာတဲ့ပြည်သူတွေဒါတွေအမြင်မှာအေတူဆက်ကိုနားလည်နေကြပါဘူးကိုလေးလူနော်အရင်နှမျောလို့ကျွန်တော်ပြောတာပါကျွန်တော်အပြုသဘောဆောင်ပြီးပြောတာနော်အဲ့တော့အမုန်းခံပြီးတော့ကျွန်တော်ကိုမုန်းလို့ရှိရင်လည်းမုန်းပါဒါပေမဲ့လို့ခုနကပြောလို့အခုမှကျွန်တော်ဘေးနားနေတဲ့ကလေးတောင်ရှိတယ်ကားထဲမှာဒူးတူထဲမှာနော်စတစ်ထဲမှာကျွန်တော်တို့တချင်းနေထည့်ထားတယ်ကိုလေးလူရှင်မပါမဖြစ်ပေါ့နော်ဘလောက်ပဲဘယ်တချင်းနေထွက်ထွက်လေမျိုးတချင်းမှနားမထောင်ရရင်အရာတာမရှိတဲ့ခင်းတစ်ခွက်ကိုစားရတယ်လို့ပဲနော်အခုအဲ့ဒါလေးဖြတ်တော့မယ်လီးတော့နားမထောင်တော့ဘူးပုံစံဖြစ်လာပြီကလေးတွေဒါကျွန်တော်ရှိမှနေကျွန်တော်ပတ်ဝန်းကျင်မှနေကျွန်တော်ကြုံခဲ့ရတာအဲ့တော့ပြည်သူကိုအထင်သေးရင်လည်းတေးပေါ့ဒါပေမဲ့ကျွန်တော်တို့တော်နိုင်ရေးကြီးကိုမပါဝင်လို့မကူညီနိုင်ရင်နေပါရန်လူဖြစ်တဲ့နော်ဒီမတရားပြုတ်ကျစ်နေတဲ့အာဏာယူတွေဘက်ကတော့မပါပါနဲ့လို့အနှူးညွတ်တောင်းမှာပါဒါကိုလေးပြူလို့မို့လို့ကျွန်တော်တို့တောင်းမှန်တာကျွန်တော်အရှိရပြောသလိုစိုးသူလိုកောင်မျိုးเนาะတွက်တူတက်ပြီးတော့ဆိုင်ငံနဲ့လာပြီးတော့ပဲစင်ပေါ်ကဆုံပဲပေါင်နေပေါင်နေဒီလိုកောင်မျိုးတွေကိုခွေးတစ်កောင်တော့တန်မိုးထားရမဟုတ်ဘူးသိလားတွက်တူတစ်ချိန်ကစိုးသူဖြစ်ခဲ့လို့လားစိုးသူနာမည်နဲ့တွားနေတာအချိန်တိုင်းချီးနှမ်းကြမယ်កောင်မျိုးတွေဒါပေမဲ့ကိုလေးပြူလိုလူမျိုးတော့အရန်နှမျောပါတယ်เนาะဒါကြောင့်မို့လို့တော်လှန်ရေးကိုမလုံနိုင်ရင်တော့နေပါကျေးဇူးပြုပြီးတော်လှန်ရေးကိုတော့မလောင်ပါနဲ့လို့အနှူးညွတ်တောင်းမှန်ပါတယ်ဗျာဟုတ်ကဲ့ဒါတော့အကူစီရဲ့ view လို့ဖြစ်ပါရင်တော့သူပြောသွားတဲ့ဟာတွေကတော့ဒါစေတနာနဲ့ပြောသွားဖြစ်ပါเนาะတော်လိုင်းကြီးကိုမထိခိုက်ဘူးပြောသွားဖြစ်ပါเนาะဟုတ်ကဲ့ကျွန်တော်နောက်ထပ်ပါเนาะဒီဆရာလူနဲ့ကြော် view ချက်သွားကြည့်လာเนาะ Rival ကစစ်ကောင်ကြီး Scanity စတင်တိုက်ခတ် Like Rival ဒါကစမေတက်နေငယ်ကြံသေးတဲ့ Rival ဟာ BNO ပြည်သူစစ်အာကုန်းနဲ့စီဆိုင်မြို့ကိုတည်ရပြီးမှ Rival ကိုပုံမှန်ပြန်ဖြစ်အောင်စစ်ကောင်စီကဂျိုးပန်းဆောင်ရွက်နေမှုအပေါ်မှာဒီကနေ့ပဲ20 second ဒုတိယ line နဲ့ဟန်ဂျန်ကြီးစစ်စင်ရေးပြီးကရင်ပြည်နေပြီးပတ်မှာစတင်လိုက်ဟန်ဂျန်ကြီးစတင်လိုက်တယ်လို့ပြောရပါဘူးနောက်တစ်ခုကကရင်ကရင်မှာ KNU ထိပ်ပိုင်းခေါင်းဆောင်ပြောင်းလဲဖြစ်ပေါ်နေဆိုတဲ့သတင်းများထွက်ပေါ်နေပြီးတကယ်လို့ဘက်ကတော့တရားဝင်ထုတ်ပြန်ပြောကြားလာခြင်းမရှိသေးပါဘူးတမခွန်ကကင်းနလီစဦးဒီတို့ဘုံချုပ်ကြီးဘောချော် sorry ဘုံချုပ်ကြီးစောချော်နေရမို့ဒုစီဦးဒီတို့ဘုံချုပ်ကြီးတင်းပြီနဲ့ပြောင်းလိုက်ပေါ့နော်နေရယူလိုက်တယ်လို့သိရပြီနေရပြောင်းရွှေ့လုပ်တယ်လို့သိရပြီစောဒုစေဖို့ဆိုတဲ့နာယကကလည်းအပိထုတ်ပယ်လိုက်တယ်ဆိုတဲ့အတင်းများထွက်ပေါ်နေပါတယ်ဒါမဲ့ကင်းဒီကင်းနလီလူတွေနဲ့တရားဝင်ထုတ်ပြန်ကြေညာခြင်းတော့မရှိသေးပါဘူး။ NCA လမ်းကြောင်းနဲ့တော်လိုင်းလမ်းကြောင်း NCA ကြိုက်တဲ့လူနဲ့ပုံမြင်မြဲကြားနေမြဲနေမဲ့လူနဲ့ဖက်စစ်တပ်ကိုတော်လာမဲ့လူနဲ့ကဲနေရဲမှာနှစ်ချမ်းဖြစ်နေတဲ့အနေအထားတွေလည်းအလုံးသိမိတာဖြစ်မှာ။အဲ့တော့လာမဲ့ရက်တွေမှာတိတ်မကြခင်လာလေတော့မှာ။ခရင်ထိုးစစ်တွေစလာမှုရှိတယ်လို့လည်းသတင်းများဖတ်ဖို့နေပါ။ထိုးစစ်စတာတတင်းကောင်းပါနော်။နောက်တစ်ခုကရခိုင်တန်လွဲမကြခင်စိုးပေါ်မယ်ဆိုရင်ဒရင်းတွေထပ်မံထွက်ပေါ်နေပါရခိုင်တတော်အေးရဲ့ထိုးစစ်တံကိုမခိုင်နိုင်တော့ပဲတန်လွဲမျိုးဟာလုံလျာလုံလုံလျာလျာရခိုင်တတော်အေးရဲ့လောက်ကိုကြားရောက်တော့မယ်တန်လွဲမျိုးကိုတိမ့်ပိုက်ထိန်ချုပ်နိုင်တဲ့အခြေအနေကိုရရှိတော့မယ်ဆိုတော့အခြေအနေကိုရောက်နေပါပြီဒါပေမဲ့အာကတ်တတော်အေးရဲ့တရားဝင်ထုတ်ပြန်ချက်များကိုကျွန်တော်စောင့်ကြည့်ကြတယ်ငါပလီမှာအုတ်ရင်တောက်ရင်စစ်စင်နေတဲ့အာကတ်တော်အေးရရခိုင်ပြည်နယ်ဆိုရင်အာကတ်လမ်းစဉ်ကိုအကောင့်ထဲပေါ်ပြီးရခိုင်အလန့်တော်ကိုမိမိမမပွင့်ထုတ်လိုက်တော့နိုင်မဲ့အခြေအနေကိုရောက်လာနေပါနောက်တဲ့ထူးခြားတဲ့သတင်းတစ်ခုကမရယာကိုတိုက်ပြီးမှစင်ကူနွေယုံရက်စကကိုတိမ့်ပိုက်အပီးကေတာလေးနဲ့ရက်စကန်စိုက်ဖို့ရှိမှဓာတ်ပုံရိုက်နေတယ် MDY PDF လူငယ်ရဲဘော်တွေရင်ပုံဖက်ပေါ်လာပြီးမှဒီကနေ့ပဲလက်ပံလရက်စကန်ကိုထပ်မံတင်ပိုက်တဲ့အချိန်မှာစစ်ကောင်စီဟာလေကြောင်းအကြမ်းဖက်မှုများဆောင်ရွက်ပြီးလက်ပံလရွာအတွင်းဘုံမီကြားရောက်ပြီးပြည်သူလူထုဟာထွက်ပြေးတိမ်းရှောင်လာပြီးအသက်တိတ်ဆုံးလာပြီးထိခိုက်ဒဏ်ရာရပြီးရှိမှုတွေရှိတယ်ဆိုတဲ့အခြေအနေရှိပါတယ်အဲ့တော့ဒီနေရာမှာကျွန်တော်မရေယာစင်ကူလက်ပံလာဒီတကြောရဲ့အခြေအနေကိုကျွန်တော်
တစ်ဖြတ်သုံးသပ်ပေးရစီမရိယာအဗာဘီလက်မြေစက်ယုံဆိုတဲ့နေရာနဲ့မန္တလေးက48မိနစ်ပဲဝေးပါအဲ့ဒီကတစ်ဖက်ဒီဘက်မှာစင်ကူးနော်စင်ကူးရဲ့ဒီဘက်မှာလက်ပံလာရဲ့အရှိနာလီနေတဲ့မှာပင်လယ်ကြီးဆိုတဲ့နေရာရှိတယ်ပင်လယ်ကြီးဆိုတဲ့နေရာ KTV တွေစားတောက်ဆိုင်တွေနန်းတော်ကြီးတည်းများနိဗ္ဗာန်ဘူကြီးတည်းများတောက်စားပျော်ပါတကယ့်ကိုစေးပြားတွေဘိန်းတွေအစရှိတဲ့ဘူကြီးစေဝါရောင်းချရနေရာကြီးတခုလေဖြစ်ပါတယ်ပင်လယ်ကြီးကတိတ်ယုံဖို့အမတန်လွယ်ကူပါတယ်ပင်လယ်ကြီးကဗမာပြည်မှာရွှေအထွက်ဆုံးနေရာတခုလေမှာပေါ့ပါတယ်ဟွန်းရမဲသိန်းနဲ့ပင်လယ်ကြီးနှစ်ခုကဗမာပြည်မှာရွှေအများဆုံးထွက်တဲ့နေရာဖြစ်တဲ့အတွက်ဖက်စစ်တပ်ဟာပင်လယ်ကြီးလက်ပံလာစင်ကူးဆိုတဲ့နေရာတွေကိုကျွန်တော်ထင်တယ်လက်မလွတ်နိုင်ရလေးအတွက်အသေးအံစ조사ပါလိမ့်ဒါကြောင့်ကျွန်တော်အမြန်ပြည်ကကျွန်တော်ပူပေါင်းတက်တွေအနေနဲ့အင်မတန်သတိကြီးထားဖို့လိုပါတယ်ပင်လယ်ကြီးကိုရရင်တော့တော်လိုင်းလေးအတွက်လက်နဲ့ဝဲဖို့ရွှေတွေတွေရပြီလို့ကဲနော်တရေကောင်းဘာလို့ပီရီယက်တက်တော်ရဲ့နားနေဆောင်ကိုလုပ်ဖြစ်ရှင်းဒါအဲ့ဘက်ကဒေတာကံတွေအကုန်တော်တော်များများသိပြီးသားကိစ္စပင်လေကြီးမှာဘာတွေရောင်းတယ်ဘာတွေဖြစ်လဲဘာတွေရတယ်ဟုတ်တယ်နော်အဲ့တော့မရယာကိုရပြီမရယာလီချောင်းရဲ့ကာကွယ်ရေးတက်ဆိုတဲ့အင်ဂျင်နီယာတက်စခန်းကိုတင်ပိုက်လက်မြောက်အရှုံးမေးအညက်ကန်ရဲ့ဗီဒီယိုဖိုင်တွေထွက်ပေါ်လာပြီးမှဖက်စစ်တပ်ဟာအသေးအံတုံ့နှုတ်ခြောက်ခြားသွားပါတယ်မန္တလေးလမ်းပေါက်ခဆိုရင်အလဲပိုင်းတန်းစစ်ထာလာကြုံထိကိုချင်းချောက်နိုင်တဲ့မရိယာစင်ကူးစစ်စင်ကြီးဟာစစ်ကောင်စီအတွက်ဖင်ကြားဂိညက်လျက်ရှိပါကဲဗျာဖင်ကြားဂိညက်နေတယ်အဲ့တော့တိုင်းဘူးအလဲပိုင်းတိုင်းအပြောင်းအွှေ့အပြောင်းအွှေ့နေအလဲပိုင်းတိုင်းမှာလှုပ်ခတ်နေတဲ့အခြေအနေတွေကိုလည်းစစ်တပ်တပ်တွင်းပြဿနာတွေအများကြီးရှိပါအလဲပိုင်းတိုင်းထဲမှာတိုင်းဘူးဘုဒ္ဓကြည်ခါတစ္ဆာတန်တက်လက်နဲ့ချောက်နေတာရှိကဲနော်လည်းချက်မဲ့အနေထားရှိပါနောက်တစ်ခုကမန္တလေးမြို့ရဲ့အခြေအနေကိုကျွန်တော်တစ်စိတ်လောက်တင်ပြပေးရစီဒီသတင်းစကားဟာအရေးကြီးပါတယ်မရိယာကိုထိုးအတွက်မန္တလေးနန်းတွင်းထဲမှာပြည်သူစစ်ပြူစောတိဖက်စစ်တပ်ကပြည်သူစစ်တင်နန်းဆင်းတွေအင်အားထောင်နဲ့ချီပြီးစုဆောင်နေပြီးတော့မြို့ရင်းကတပ်လေကတ်တွေကျွန်တော်တို့ပေါ့ပေါ့ကားတွေအစရှိတဲ့အများဆုံးကတပ်လေကတ်အစတာကတ်တွေပါတယ်ကားအစီးရာနဲ့ချီပြီးတော့ချောဆွဲမှုလုပ်မရီယာဘက်ကိုမန္တလေးကနေတက်ဖို့အတွက်အရက်သားကားတွေနဲ့အင်စီးကားတွေနဲ့တက်မယ်ဆိုတဲ့သတင်းကြားပါစစ်ကားဖုံးကားတွေကိုမတုံးတော့ဘဲနဲ့ဒဗလယ်ကတ်တွေအက်စတာကတ်တွေကျွန်တော်တို့ဝေဖုံးနေပေါ့နော်ဒီကျွန်တော်တို့ပေါက်ဖို့ကား7ယောက်ရှိတယ်ဆက်လို့အင်စီးကားတွေနဲ့အတုတ်လိုက်တက်ဖို့အစီးရာနဲ့ချီပြီးမန္တလေးမှာချောဆွဲတာတွေစုဆောင်တာတွေလုပ်ရဲဆိုတဲ့သတင်းတိတိကြကြရရှိထားပါတယ်ကဲနော်ဒါသတင်းတူပဲနော် MPI PDF နဲ့ကျွန်တော်တို့ပြုံးနေပကပခရိုင်ပကပအစရှိလို့နော်ဘူပေါင်းတက်လို့နေနဲ့မရယာစင်ကူလက်ပံလာဒီတကြောစစ်စင်ကြီးပေါ့နော်ဒီကြောစစ်စင်ကြီးနဲ့ပတ်သက်တဲ့တက်လာတဲ့အင်စီကားတွေပါမကြမ်းစစ်စစ်စစ်စေးဖို့လိုပါတယ်နောက်တစ်ချက်ကဘီလူလူ့အနေနဲ့ရှင်းရှင်းလင်းလင်းဖြစ်သွားအောင်ဒီကနေ့ကစပြီးမရယာကမန္တလေးကနေမရယာကိုလုံးဝမသွားပါနဲ့အဲ့လမ်းကောင်းကိုလုံးဝမသွားပါကဲသတိထားဖို့နော်တကယ်လို့မှသွားလို့အင်စီကားတွေနဲ့စစ်တပ်ဟာအယောက်ဆောင်ပြီးတက်လို့နှမ်းပြလိုက်လို့ကြားညက်သွားတာဖြစ်နိုင်လို့အဲ့တော့ပြည်သူ့ကော်မတီတက်တွေရလိုက်ဒီသတင်းကိုပုံမခိုင်လုံအောင်ပုံမခိုင်လုံစွာရရှိထားလိမ့်မယ်လို့ယူဆပြီးတော့မန္တလေးကတက်လာတဲ့အင်စီကားမှန်တယ်များစစ်ဆေးဖို့လိုပါလိမ့်မယ်ပြည်သူတို့ကလည်းလုံးဝမန္တလေးကနေမရရဘူးလုံးဝမသွားပါနဲ့အင်စီကားတွေရဲ့ကြားညက်ပါလိမ့်မယ်ဘယ်လိုကြောင့်စားညက်လို့ဖြစ်မှာဆိုစစ်စေးအိန္ဒိယခွေထဲကိုဒီဖက်စစ်တပ်ဟာလူသားတိုင်းအယက်သားကားတွေနဲ့လူသားတိုင်းတို့အရာနာကားတွေရုံတော့ပြီးတော့ပြည်သူ့ကိုတိုင်းလို့သွားမယ်လို့သတင်းများတိတိကျကျရရှိထားပါကဲနော်ဒါကတော့ဘကိုးဆရာတော်ကြီးကိစ္စတော့မှာနော်ဒါပေါ်သွားလို့နော်ဒါတော့ပေါ်တဲ့တဟာတော့မှတကယ်ဆရာကြီးကပြန်ပြီးတော့ပေါ်လို့ပေါ့နော်တချို့တာမန်လို့ဆိုတော့ဘာမှပေါ်စရာအကြောင်းမရှိဘူးနော်ဒါကြောင့်သတိထားခိုင်းတာဖြစ်ပါတယ်နော်ဟုတ်ပြီဒါဆိုရင်မရိယာစင်ကူလက်ပံလာပင်လယ်ကြီးဆိုတဲ့အခြေအနေကိုကျွန်တော်တို့စစ်တင်ကဖတ်မှန်တိတိကျကျတုံးတက်ရရင်ပင်လယ်ကြီးကိုဖတ်စစ်တပ်ဟာလက်မလို့နိုင်ရေးအတွက်လက်မလို့ရေးအတွက်ပြင်းပြင်းထန်ထန်ဆောင်ရွက်ပါမယ်။ဒါကြောင့်ပင်လယ်ကြီးတကြောကလက်ပံလှစင်ကူးတကြောလုံးကပြည်သူလူထုတွေဘေးလွတ်ရအောင်ခိတ္တရှောင်တိန်ထားပြီးတော့မရယာစင်ကူးလက်ပံလှပင်လယ်ကြီးမန္တလေးမြို့နဲ့အနီးတစ်ဝိုက်မှာ
စစ်စစ်ရေးအေရီယာအဖြစ်တတ်မှတ်ကြေညာပြီးတော့ထုံးစစ်ဆင်ဆောင်ရွက်မှုတွေမကြခင်လုပ်တော့မယ်ဆိုတဲ့အကြောင်း MDYB ရဲ့ကလည်းကြေညာထားပါတယ်ဒီဆင်နွှဲနိုင်တော့အမြန်ဆုံးအောင်ပွဲကိုရပါမယ် Facebook မှာ BBI တွေ့နေတဲ့ပုံကြီးတစ်ပုံရှိတယ်ဘာပုံလဲဆိုတော့ KNU ဆိုတဲ့ပုံ KNU ဆိုတဲ့ site ဆလုံးအနီးကြီးကိုသူကတွန်းနေတာဘလို့တွန်းမရွေးနိုင်ပါဘူးကွာဆိုတဲ့ဟာတာပုံကြီးတင်းနေတာပြေးရပါကျန်ယူဆိုတဲ့တိုင်းသားတော်လှန်တပ်တော်တစ်ခုအနေနဲ့လည်းအဖက်ဖက်ကချင်းချင်းညှိနှိုင်းရတာလေးရှိနိုင်ပါတယ်အဖက်ဖက်ကအကြောင်းကြောင်းကြောင်းရှိနိုင်တယ်လို့လူစားတဲ့အတွက်ဒါပေမဲ့အမိုးတော်ပါတီကိုပုံပွားလို့ဒီလူတော်လှန်ရေးမှာဟန်ချက်ကြီးလိုက်မပါနိုင်ရင်ကျွန်တော်တို့ကရင်လူတို့ရဲ့စစ်ဘေးရှောင်တဲ့ဘဝအဖြစ်ဆိုအဆုံးသတ်ပေးနိုင်လိမ့်မယ်လို့မထင်ပါဘူးဒါကြောင့်မို့ကင်လူတို့ရဲ့ချောင်းကြားမြောင်းများမှာကိုယဉ်ကျေးမှုကိုထိမ့်သိမ့်နေရတာလေကင်လူတို့ရဲ့စစ်ဘေးရှောင်ပေါ်ကြီးကင်လူတို့ရဲ့ပြပထွက်ခါပြီးသူတို့ကနိုင်ငံမှာအလုပ်လုပ်နေရတဲ့ဘဝကြီးကင်လူတို့ရဲ့မျက်နှာကိုထောက်ထားတာတွေကိုအဆုံးသတ်ပေးနိုင်ဖို့ကဲရီဟုဆိုတဲ့ကင်လူသားအစည်းအုံးကခုဆောင်ပြီးတော့ကင်ပြည်နယ်ကိုအမြန်ဆုံးတိုက်ခိုက်သိမ့်ပိုက်လိုက်ပါတော့ဒီကိုတီဆိုတဲ့ရောင်စင်ခုနှစ်တွဲအယောင်စင်ကိုယ်တွင်အတိတ်မှာပါတဲ့ကရင်အလံတော်ရဲ့အတိတ်ပဲပြည်စုံမှုနဲ့သူဖားစီတန်မြန်မြန်တင်းကရင်အလံတော်ရဲ့အတိတ်ပဲမှာပါတဲ့အကြောင်းစင်ကိုယ်တွင်တီကိုတီလုံးကိုအမြန်ဆုံးတက်ခတ်သိမ့်ပိုက်ပါတော့ဒီနေရာကညီမြတ်တော်ကတိုက်တွန်းလို့ဆိုလိုက်ပါဆိုတော့ကျွန်တော်တို့ပြန်တွေးကြည့်အောင်ညီမကြီးလယ်ပိုင်းနဲ့အထိဝင်ရောက်လာပြီဖြစ်တယ်ကျွန်တော်တို့လူဦးတော်ရင်တော်လိုက်ထိုးစစ်ကြည့်ရဖက်စစ်တပ်ကိုအရှိုက်ထိအောင်ချင်းချောက်နိုင်ပြီဖြစ်ပါတယ်ဖက်စစ်တပ်ဟာတိုက်ဆွန့်ရည်စီယုံရည်ဆွန့်ရည်နိုင်ငံရေးဆွန့်ရည်စစ်ရေးဆွန့်ရည်တွေလုံးဝကင်းမဲ့နေပြီးတော့အရက်ထဲကပေါ်တာဆွဲပြီးစစ်ကြုံအဖြစ်သွတ်သွင်းခံရတဲ့လူငယ်တွေကိုရှင်ကန်းပို့ကလူသားတိုင်းလှုပ်ပြီးတော့မဲတင်းနေရရက်တည်ရည်အတွက်မနှဲရုန်းကန်နေရတဲ့အခြေဖက်စစ်ပြည်ဖြစ်ပါတိုက်မဲ့ခိုက်မဲ့စစ်သားတိုက်ခိုက်လို့ရှိရစစ်သားမရှိတော့တနက်ကင်ပြီးဝူလာဝါလာလောက်တာဟာလူစီကဓမြတိုက်ခိုးဝတ်ဖို့တာဖြစ်ပါတယ်။ဘာကြောင့်လဲဆိုတော့တကယ်တိုက်မယ်လို့ချိန်ွားတဲ့ကောင်ကြီးရွာထဲဝင်လာရင်အကုန်ခုံးတာမျိုးလား။ဆိုတော့ဖက်စစ်တဲ့အခြေအနေကိုကြည့်ရတာတိုက်ဆွင့်ရင်လုံးဝကြပါပါပြီ။ဒါပေမဲ့အထူးပါနားမလဲပဲနဲ့မတိနိုးနားတဲ့ပြည်သူစစ်လူလူပြီးခုနပြီးပီယန်နိုလာနော်စီတိုင်းကိုတိတ်လိုက်တယ်ပြန်လဲတိတ်လိုက်တယ်ပီယန်နိုကိုတက်မျိုးတွေဝါတဝါလိုကောင်မျိုးတွေပောက်ကိုယ်တော်လိုကောင်မျိုးတွေစာမတ်ပင်တဲ့ကပိုင်းလိုက်တခိုးမားတဲ့ဝင်လာတဲ့စစ်သားအဖြစ်ရောက်နေတဲ့ကောင်တွေကတော့မင်းအောင်လိုက်မိသားစုအကျိုးစီးပွားလာတိုင်းပြည်အတွက်လာမိမိသစ္စာဘိတ်ကံဆိုတာနဲ့သစ္စာဘိတ်ကံလေးချက်လားပါလားဘာလို့ဘာမှမသိပဲနဲ့လိရင်လိတယ်လို့ခိုးမယ်တနက်ကင်လာရရင်ပြီးရောလူရောင်ဝင်အောင်တနက်ကင်ပြီးတော့လူလူကိုမိတ်ဆက်မယ်ဆိုတဲ့အတွေးနဲ့ဖက်စစ်တက်ထဲမှာအင်အားအထိုက်အသင့်ရှိနေပါတော်ကျွန်တော်တို့တတိချက်ကြရအောင်ဟုတ်တယ်နောက်ဆုံးမှာဘာလိုက်လူမျိုးကြီးမှိုင်းရဲ့နိုင်ငံရေးအရရွေးကောက်ပွဲဆိုတဲ့သိမ့်စိန်ကိုတမရဆွဲတင်ပြီးနိုင်ငံရေးနှစ်ပေါက်တစ်ပေါက်ရဲ့မြေချောင်းစီလေးကျွန်တော်တို့တွေ့ရပါတယ်နောက်တစ်ခုကဒေါ်ဆန်းစုကြည်နဲ့တမရဦးဝင်းမြင့်ကိစ္စပါဒေါ်ဆန်းစုကြည်တရဦးဝင်းမြင့်ကိုလက်ရှိချိန်ထိဖမ်းဆီးထားပြီးတော့နိုင်ငံရေးဟွက်ဖဲအဖြစ်ထုတ်သုံးလာခဲ့ရင်နိုင်ငံရေးဟွက်ဖဲဖြစ်ထားလာခဲ့အောင်ဒေါ်ဆန်းစုကြည်ကိုလွတ်ပေးလိုက်ပြီးတော့ဆွေးနွေးညှိနှိုင်းမယ်ဆိုတဲ့ live ပေါ်တက်လာခဲ့ရင်ကျွန်တော်တို့တော်တော်စဉ်းစားရချက်ရမယ်ကိစ္စတွေဖြစ်လာပါလိမ့်မယ်။တစ်ဖက်မှာယူကောက်ကူပြင်လာတယ်။တစ်ဖက်မှာအာဆီယံမူငါချက်အရာဆွေးနွေးညှိနှိုင်းရေးလမ်းကြောင်းပဲဖြစ်ပါတယ်။တစ်ဖက်မှာဒေါ်အောင်ဆန်းစုကြည်ရဲ့ဦးဝင်းမြင့်ကိုထိမ့်သိမ်းလာပြီးဒေါ်အောင်ဆန်းစုကြည်နဲ့ဦးဝင်းမြင့်ကိုလှုပ်ပေးပြီးတော့ဆွေးနွေးညှိနှိုင်းရေးလမ်းကြောင်းပေါ်ဖက်စစ်တပ်ကဆစ်ရှုံးရင်ဆွဲတင်နိုင်ချေရှိပါတယ်။တိတ်စိတ်ကိုတမရလုပ်ပြီးအပြော်လိုက်နဲ့ပုံနေမြဲကြားနေမြဲဘဝရောက်အောင်ဘလို့လေးလေဆိုတော့2021အာနာမသိငင်က2020အချိန်ကြီးမျိုးလောက်ကိုဖက်စစ်တပ်ဟာပြန်လေရယူနိုင်ဖို့ခဲ့ပြီးလုံးဝဆစ်ရှုံးခဲ့သူစူးစားပါလို့ကျွန်တော်တို့ຫນွေဥတော်ရေးစင်နှဲနေတာရှင်းရှင်းလင်းလင်းပြည့်ပြည့်သားသားပြောရရင်2020လောက်ကအချိန်ကြီးပြန်လို့ခြင်းလို့မဟုတ်ဘူးဆိုတာကိုတော့အားလုံးသိထားပေးပါနောက်တစ်ခုက2008ပွဲပြီးမှအခြေခံဥပဒေဟာပြည်သူလူထုစရာရဖျက်သိမ်းလိုက်ပြီးဖြစ်တဲ့ဥပဒေတရက်ဖွဲ့စည်းပုံအခြေခံဥပဒေတရက်ဖြစ်ပါအဲ့တော့ NUG NUCC CRPH တွေနေတဲ့အစားတော်ဖွဲ့စည်းပုံမူကြမ်းတစ်ခုအများဆုံးရေးဆွဲဖို့လိုပါလိမ့်မယ်။နောက်တစ်
ောက်တစ်ချက်ကနာမည်2025ပါ NLD ရဲ့ရွေးကောက်ခံတက်တန်းကုန်သွားတဲ့အခါကျတော့โอเคအဲ့ဒါဆေးဝါးကြစေနော် mandate ရတဲ့ NUG အစိုးရအဖွဲ့ဆိုတဲ့ကိစ္စပါလေဖက်စစ်တပ်ကခြေဖြတ်ဖို့အချိန်ဆွဲစောင့်ဆိုင်နေတယ်လို့ကျွန်တော်ယူဆပါတယ်နောက်တစ်ထိုးနေချက်တစ်ခုက NUG ရဲ့အတိုင်းအမြံတွေတမနာကြီးဖြစ်တတ်မှတ်ထားတဲ့ဘောင်ဆန်းစုကြည်ရဲ့ဦးဝင်းမြင့်ကိုအာဂျင်တီးနားနိုင်ငံတရားရုံးကစွန့်ချက်တင်တဲ့ကိစ္စတွေမှာနာမည်တွေပါဝင်လာလဲဆိုတဲ့တည်းကြားရတယ်လို့ကျွန်တော် comment မှာလည်းဒါတွေမေးထားပါတယ်ခမကျော်ကြီးအဲ့ကိစ္စတက်ရောက်မှုဘာရှိလဲဆိုတာမေးထားပါတယ် ICJ မှာတရားစွဲရတာ9နှစ်ပြည့်တော့မေးအောင်လိုက်လို့လူတက်အကြမ်းတင်ကောင်းတော့ ICJ ကဘာမှမလုပ်ဘူးကျွန်တော်ဒီဘာမှစဉ်းစားမနေဘူးအယုံမီမခွေပြားတဲ့တော်လိုင်းကြီးကိုတဲတဲ့အယုံဆိုင်ပဲဒီကနေ့ဆိုရင်လာရှုဆိုတဲ့စစ်တိုင်းဌာနချုပ်ရှိတဲ့နယ်မြေကြီးကိုဖိုးစစ်ဆင်နေပြီဒီကနေ့ဆိုရင်မန္တလေးနဲ့အနီးဆုံးဖြစ်တဲ့အလဲပတိုက်စစ်ဌာနချုပ်တရှိရမန္တလေးနဲ့အနီးဆုံးဖြစ်တဲ့မတရားဆင်ကူလက်ပံလာပိနေကြီးတို့ကိုထိုးစစ်ဆင်ထိုးစစ်ဆင်လာတော့ထိုးစစ်ဆင်လာတော့သွားတိုက်ကြလို့ဆိုတာရှင်းတယ်နော်အဲ့တော့ဒီကတဝင်းတွေကတက်ပြင်းအောင်မထွက်ရင်တဲ့အခြေအနေဖြစ်နေတာကရင်ပြည်လိုက်ပေါ်စပြီကရင်မကြခင်စလာမှုရှိတယ်မုန်တွေကတော့ငြိမ်နေသေးပဲအေယာဝရီလုံကြုံရေးအထူးတင်းကျပ်ထားတယ်ရခိုင်တပ်တော်အေကတန်လွဲလို့ပါလို့ရပြီအေယာဝတီကထိုးဆင်းလာမအောင်အရန်ကြောက်နေပါတယ်ဖက်စစ်တပ်အေယာဝတီဖက်စစ်တပ်ခံစစ်ပြင်နေပါတယ်မခွေးစခိုင်းကတော့ညည်အောင်ပဲဗျဒါလက်ရှိနောက်ဆုံးတော်လိုင်းနိုင်ငံရေးအခြေအနေဖြစ်ပါတယ်စီဝါရေးမှာတော့ဆုံးဆုံးမြုပ်ပါပါအဖတ်ဆယ်လို့မရတော့ဘူးစီဝါရေးကဘာမှပြေလို့မရတော့ဘာကြောင့်လဲဆိုတော့ဖက်စစ်တပ်အီကဲ့သို့စီဝါရေးမပြတ်ပြတ်အောင်လုံးမတိုင်းပြည်ရဲ့ငွေကြေးလေပတ်မှုရန်ရရက်တန်သွားပြီးတော်လိုင်းရေးဘက်ကိုငွေတွေမရောက်မှဖြစ်ပါတယ်ဒီကိစ္စကြောင့်ရေရဲချစ်ချစ်တိုင်းပြည်ရဲ့လူလူကိုအငတ်ဘေးမဆိုင်ဆိုင်အောင်လုပ်နေတာဖြစ်ပါတယ်လူဆိုတဲ့တဘာဝကပိုက်စားနေတဲ့ထမင်းရှာစားရတာခက်ခဲနေတယ်ငတ်နေတယ်ဆိုရင်တော်လိုင်းရေးနိုင်ငံရေးတွေစိတ်ငြိမ်စားနိုင်ပြီဗျစာဝင့်နေရေးကလူရဲ့ပင်တိုင်းနှိမ့်စင်လေပတ်မှုကြည့်ပြီဗျအဲစာဝင့်နေရေးကိုမကြက်ကြက်အောင်ဆောင်ရွက်ထားပြီးရေဖြတ်မီးဖြတ်လူလက်ကွင်းကြီးအလုံးဖြတ်တော့ပြီအခွင့်ရေးတွေအလုံးဖြတ်တော့ပြီတိုင်းပြည်ကိုအမိုးဝင်ထောင်ကြီးတစ်ခုဖြစ်ဖက်စစ်တပ်ဟာရွေကျက်ရှိရှိဆောင်ရွက်နေပါတယ်။ Okay ။စီးပွားရေးထောင်နဲ့တိုင်းပြည်ကဒီပြင်မှာပလာနတ်တီနဲ့တမန်ဆိုင်ကနေစမ်းစီတိုးစားတဲ့ဘဝထက်ဆိုးတဲ့အခြေအနေမျိုးတွေရောက်လာနိုင်စရာမြင်နေရပါတယ်။ဖန်ရီကိုဖက်စစ်တပ်ဟာလုံးဝနှိပါထိန်းချုပ်မယ်လို့ကျွန်တော်တို့ယူဆထားပါတယ်။တိုင်းရာကျွန်တော်ဒီနေ့အပြင်လို့ငွေမဲခဝါချရနေရကလွယ်ပြီးជីတီမမဘဲပန်ဘဲနိုင်ငံထဲမှာသဘောတူညီထားတဲ့အရာမရှိပါဘူးရှင်ရှင်ပြောရင်ရက်ွက်တဲ့ငွေတို့ပေးစားတဲ့အဆင်ပဲရှိတဲ့မြန်မာပြည်ကပန်းနေရလုံးဝခိုင်မာမှုမရှိဘူးလို့ကျွန်တော်အတိအင်းပြောပါတယ်ဒါကြောင့်မို့ညီကုန်းချုပ်အနေနဲ့ချုပ်ရတယ်သုံးနှစ်တာကာလရဲ့အရွေ2024နှစ်ကုန်မှာကျွန်တော်ပြီးရောဝင်နိုင်အောင်အောက်တော့ခွန်ဆိုင်ဒါဆိုင်မမအိုင်ဆာမီတော်လည်းရေးမှာလုံးဝမြုံနံပြီးတော့ဖက်စစ်တက်ကိုဒိုးစစ်စင်ဖို့တကူတည်းကအာယုံစိုက်ကြလို့ပြောရင်ဟုတ်ကဲ့ဒါတော့ဆရာလေးမကျော်ဗီဒီယိုဖိုင်လေးဖြစ်ပါတယ်နော်ပြောသွားတဲ့အချက်ထဲမှာသတင်းချက်လက်တွေအများကြီးပါပါတယ်နော်အရန်ကောင်းပါတယ်ဟုတ်ကဲ့ပြီးတော့အစားဆုံးကြည့်ပြီးတာလည်းအထူးပဲကျေးဇူးတင်ပါတယ်ခင်ဗျာခဏနေကြမှာကျွန်တော်နောက်ထပ်သတင်းတစ်ပုဒ်နဲ့ပြန်တွေ့ကြမယ်နော်